အားလုံးပဲမြင်ကြလားပါကျွန်တော်ရွေးကြွေးပါအားလုံးပဲမြင်ကြပါဘူးချိန်ပါပြီးကြွေးသားပါဖြစ်ပါရင်ကျွန်တော်အမစေဘက်တမတိုင်းငါဘက်တန်ဒီတောင်းနေပါဘွာတော့သွားရင်ဒီမှာတော့ချောသုံးတန့်သွားကြုတ်ဝဲပေါ့ဗျာ။ဟုတ်တယ်နော်။ဘာတော့မသွားမသွားနော်။ပေါ်ကျလို့သွားလာလား။ဆော်မရှိဘူးဆော်မရှိဘူးကျွန်တော်လို့မှာ။ကျွန်တော်ကအချိုရေများများမတော့ပါကျွန်တော်ရေထားတာ။အချိုရေပတ်ပါဘူး။ကျော်ရီမတက်နိုင်လို့ရေးမှန်ငါဘက်တန်လေးတောင်းနေရမှာအားလုံးနှုတ်တဲ့တာပဲ